Hello, ladies and gentlemen, Gang Sangha. My name is Juan Fagulor, again from santidgura.org. Okay, user le jao synchronize lo bi wa bi, a lo le asin pi bi so yin jao wa user ri yo root tap mat bi twa bi so yin admin dashboard phan di me no. Admin dashboard phan di me so lo ma phan di kin jao wa ai admin go a tong pyu lo ya de chat twa lo me. Admin go a tong pyu lo ya so khu da ri jao ma admin lo win na a lo phyin ne no. Man ba phyin bi yo admin ma hou le a lo phyin ne. U ma tei sha ji ji me so jao wa di ma ji lai user 1 ga row id 1 user 1 ga row id 2 user id 1 ga row id 3 so wifi cooler ga တော့ admin ဖြစ်တယ်ဗော wifi cooler မဟုတ်ဘဲကျွန်တော်နောက်ထပ် user တစ်ယောက်ဖြစ်တယ် fiber cooler ကိုခေါ်ကြည့်မယ် fiber cooler ဆိုတကယ်ဆိုဘာမှမတက်မှတ်ထားအောင်လीเนาะပမာလဲ fiber cooler ရဲ့ row ကိုကျွန်တော်မတက်မှတ်ထားအောင်ဒီမှာကြည့်လိုက် user id 2မှာဘာမှမရှိဘူးအဲ့အချိန်မှာကျွန်တော်ခေါ်ကြည့်မယ်အဲ့တော့ log out လုပ်လိုက်မယ်ဟု log out လဲကျွန်တော် link နေမှာပုံပြီးတော့ပြန်ပြင်မယ်เนาะပြီးရင် usc user log ut log outokay get အဲ့ဒါဆိုဒီမှာ login လို့ပြန်ပြလိုက်မယ်အခုကျွန်တော် fiber cooler နဲ့ဝင်ကြည့်မယ် fiber cooler bnber fiber cooler @gmail.com 1133ဒါဆိုရင် credential do not match တဲ့fiber cooler @gmail.com email မှာ email user တစ်ချက်သွား okay fiber cooler @gmail.com ကျွန်တော်ပြန်ပြီးတော့မှာပြန်ဝင်ကြည့်လိုက်မယ် fiber coolerbiberkyn fibercooler@gmail.com 1133 ဝင်လိုက်မယ်ဟောက် why not credential do not match တယ်ဘာလို့လဲဆိုတော့ login ဒီစာပြန်ပြီးပြန်စစ်ကြည့်အောင် user ရဲ့အလုပ်ကြီးရဲ့ login နော်အဲ့တော့ wifibercooler@gmail.com ဟုတ်ပဲ ਨੇ fibercooler@gmail.com ဟုတ်ဖြစ်နော်ဒီမှာအဲ့ gmail ပေါ့gmail.com โอ้ยเนาะมาให้ท่าบ่2 3 3 3พี่แล้วซัมมิตลงได้โอเคเอาไว้เนาะมาล็อกอินဖြစ်ไว้อ่ะตัวดีอ่ะนี่พี่แล้วแอดมินพาร์มิชั่นဝင်ကြီးอ่ะแอดมินเนี่ยอ่ะยูสเซอร์เนี่ยอ่ะซ้อมมาหาไปจนဝင်ไล่มั้ยเนาะ1ကို edit ลงมาดูพี่ย่าเนาะเนาะบาลุย่าแหละแอดมินไม่ห่อดีลูยูสเซอร์တွေကို edit ลงขึ้นจนว่าไม่ไปจริงแอดมินตีตันไป edit ลงขึ้นไปจริงนะเออเราว่าบาต้องอ่ะมั้ยตัวมา route มา manager middleware ကိုကျွန်တော်ต้องท่าเลยเนาะ request มาrequest ရဲ့ကျွန်တော်ပြီးတော့ generation ပေါ့ code generation လောက်ပဲ response ရဲ့ကြားထဲမှာပေါ့ request နဲ့ response ကြားထဲမှာserver ကြားထဲမှာပေါ့ sorry request နဲ့ server ကြားထဲမှာဒီ manager တစ်ခုထည့်ထားတာကျွန်တော်ဟိုအဲ့ manager ကိုမှကျွန်တော် middleware manager ကိုဒီမှာလာပြီး edit တစ်ချက်လာလုပ်မယ် middleware manager ဘာလို့မဆို request ကို next ကိုကျွန်တော်သွားခိုင်းနိုင်နော် next request ဆိုပြီးတော့အောင်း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 ပေါ့အခုကဒီပြဿနာအဓိကကဗျာadmin မဟုတ်တဲ့လူကလည်းဒီစာမျက်နှာကိုလာနိုင်တယ်ကျွန်တော်ကအဲ့လိုမလာနိုင်စီချင်ဘူးလာနိုင်တယ်ကျွန်တော်တို့ဒီမှာတစ်ချက် check in လုပ်မယ် if again များ auth or ရဲ့ cc signature auth check ကကြတော့ user authenticate ဖြစ်မဖြစ်စစ်တာလीเนาะဖြစ်တယ်ဆိုရင်ကျွန်တော်ကဘာမှမလုပ်ဘူးမဖြစ်ဘူးဆိုရင်ကြတော့ okay authentication check in လုပ်တယ်ဆိုတာအဆုံးက login ဝင်ပြီးမဝင်ပြီးကျွန်တော်စစ်တာလीเนาะဝင်ပြီးဝင်ရင်ကျွန်တော်ကဘာမှမလုပ်ဘူးထပ်စစ်မယ်ပြီးရင်အကယ်၍များဒီလိုမရေးလိုက်ပဲauthentication ဝင်ထားတာ user authentication ဝင်ထားတာမဟုတ်ဘူးဆိုရင် redirect လုပ်မယ် redirect အဘာလို့ပြောရလဲကျွန်တော် user login မလုပ်ထားအောင်ဆိုရင် redirect လုပ်မှာဖြစ်လို့လဲဆိုတော့ကျွန်တော်ကuscr user login login เนาะအဲ့ဒါမှာကျွန်တော်တစ်ချက်လုပ်ပြမယ်မှာ log out တစ်ချက်လုပ်လိုက်မယ်ပြီးရင်ကျွန်တော်ဘယ်ကိုဝင်ပြမလဲဆိုတော့ admin user 1ကိုဟူး uscr user login ut log out ဆိုပြီးတော့ log out လုပ်လိုက်မယ်ပြီးမှကျွန်တော်ကတော့မှ login ပြန်လုပ်မယ်เนาะ login ပြန်လုပ်မယ်ဆိုကျွန်တော်ကမှ login sorry login မလုပ်သေးဘူးကျွန်တော် login မလုပ်သေးဘဲနဲ့ admin ရဲ့ user တွေကမှ1ကို edit လုပ်မယ်လို့ကျွန်တော်ပြောကြည့်မယ် enter ခေါ်လိုက်ရင်အမှားပြရင်ဘာကြောင့်လဲကျွန်တော်ဟို auth middleware ရှာမတွေ့ဘူးတဲ့ဒုက္ခဒီမှာတစ်ချက်ထည့်ပြအောင် use app illuminate ပြောတာ i illuminate ထဲမှာကျွန်တော်က auth middleware ကိုတွားရမှာเนาะsupport တွေက SUPPYD support တွေကမှပြီးရင် facet တွေကမှ AUD off middleware ကိုလည်းနော်အဲ့ဒါဆိုကျွန်တော်တို့မှလာပြီးတော့ enter ခေါ်လိုက်ရင် user login ကိုဝင်သွားပြီပေါ့နော် user login ကိုကျွန်တော်တို့တွားကြတာမဟုတ်ဘူးကျွန်တော်က admin တွေက user တွေက1ကိုမှ edit လုပ်မယ်လို့ပြောနေတာ edit ညီ edit ဒါပေမဲ့ကျွန်တော်တို့အခုအချိန်မှာဘာလို့တော့ login ဝင်လာတာမဝင်လာဘောဝင်လာပဲဒီတိုင်းနေတဲ့အခါကျရင်ကျွန်တော်ဘယ်ကိုပြန်ညွှန်းမလဲ user login ကိုပြန်ညွှန်းမယ်ဒီမှာကြည့်လိုက်နော်မဝင်သားပဲနဲ့ကျွန်တော်တို့အခု middleware တွေကထိနေတယ်เนาะ manager middleware အဲ့ manager middleware ကိုကျွန်တော်ဒီမှာ define လုပ်ထားရဆိုတော့တကယ်၍များ user authenticate မဖြစ်ဘူးဆိုရင် user login ကို redirect ပေးမယ်လို့ထားလိုက်မယ်เนาะ
ဘာမှမဟုတ်ဖဲနဲ့ ERCS ဟောဒါမှမဟုတ်ဖဲနဲ့ဆိုရင်တော့ဘာမှမဟုတ်ရင်ဆိုတော့ဘာလဲ user authenticate မဟုတ်တာမဟုတ်ဘူးအဲဒါဆိုရင် login မဟုတ်မဝင်ရတာမဟုတ်ဘူးဆိုရင်ဝင်ရရပေါ့ဝင်ပြီးွားရင်ကျွန်တော်ကဘာလုပ်မလဲဆိုတော့အော် dollar sign user ကိုယူမယ်ဘယ်ကနေလဲဆိုတော့ opt ထဲကမှလောလောဆယ် login ဝင်ထားတဲ့ user ကိုယူချလိုက်မယ်ယူပြီးတော့အဲ့ဒီ user ကလောလောဆယ် login ဝင်ထားတဲ့ user ကိုယူယူပြီးအဲ့ဒီ user ကရဲ့ role ကိုကျွန်တော်တစ်ချက်လန်းဆန်းမယ်နော် if အကယ်၍များအဲ့ဒီ user မှာ has any role ရှိခဲ့မယ်ဆိုဘာ role လဲဆိုတော့ manager role ရှိခဲ့မယ်ဆိုရင် manager role ရှိခဲ့မယ်ဆိုရင်ကျွန်တော်ကrequest ကို next ကိုလမ်းတွားခိုင်းမယ် request ကို next ကိုတွားခိုင်းမယ်အမမဟုတ်ရင်ကြတော့ကျွန်တော်တို့ကသူ့ကို home page ကိုပဲပြန်ညွှန်လိုက်မယ်အဲဒါဆိုရင် idea return idirect redirect ဆိုပြီးတော့ဘယ်ကိုညွှန်မလဲတော့ home page ပေါ့ home page ကိုပြန်ညွှန်လိုက်ဟုတ်ပြီနော်အဲ့တော့အခုဆိုရင်ဘာဖြစ်သွားရလဲဆိုတော့ authenticated user မဟုတ်ရင် you login page ကိုတွားခိုင်းမယ် authenticated user ဖြစ်ခဲ့တဲ့နောက်မှာ manager မဟုတ်တဲ့အခါကျရင်ကျွန်တော်တို့က home page ကိုပြန်တွားခိုင်းပြီးတော့ manager ဟုတ်ရင်တော့ not a request ကိုအလုပ်ဆက်လုပ်ခိုင်းပြီဟုတ်ပြီအဲ့တော့ကျွန်တော်က login လာလုပ်လိုက်မယ် login လုပ်တဲ့အခါကျရင် viber cola ဒီမှာကျွန်တော်နည်းနည်းပြောပြမယ်ဗျာ viber cola@gmail.com gmail.com okay good မလာပြီးတော့ viber cola@gmail.com 1233 1233 submit လုပ်လိုက်okay ဝင်သွားပြီเนาะဒါဘာဖြစ်လာအောင် viber cola အဖြစ်ဝင်သွားတာဒါပေမဲ့ viber cola ကဟို role permission ပါပေးထားအောင်ဘာမှမပေးထားအောင်မပေးထားရင်သူက admin မဟုတ်တော့တေချာဘာမှမဟုတ်ပါဘူးဆိုတော့အဲ့ဒါဝင်လို့မရဘူးပေါ့အခုကျွန်တော်ဝင်ကြည့်အောင် user ရဲ့ one မှာ add လို့ဝင်ကြည့်မယ်အဲ့ဘယ်ကိုကျွန်တော်ပြန်ခေါ်အောင် home ကိုပြန်ခေါ်ရအောင်ဘာကြောင့်လဲကျွန်တော်ဒီမှာ set ထားလို့လीเนาะ admin မဟုတ်ရင် manager မဟုတ်ရင်ပြောတာအဲ့ဒါဆိုရင်home redirect ပြန်လုပ်ထားအဲ့ဒါဆိုကျွန်တော်တို့မှာ log out လုပ်လိုက်မယ် log out လုပ်ပြီးတော့login ပြန်လုပ်မယ်ဒီခေါက်ကျရင် wifi cooler@gmail.com နဲ့ login လုပ်ချလိုက်မယ်လုပ်ရင်တော့ကျွန်တော်ဒီ home page ကိုရောက်လာပြီရောက်လာရင်ကျွန်တော်တို့မှာလာပြီးတော့ wifi cooler ကကျတော့ permission ရကျွန်တော်အကုန်ရှိရနော်ဒီမှာ role id 1 user id 1 role id 1 manager ရှိရ wifi cooler အဲ့ဒါဝင်လို့ရရမယ်သူကကျတော့ user1.edn.edx ဆိုရင်ဝင်လို့ရပါတော့မလားအဲ့တော့ admin တယောက်ကလွယ်ပြီး channel လူတွေကိုဒီစာမျက်နှာကိုဝင်မရအောင်ကျွန်တော်လုတ်ပစ်လိုက်တာလေနော်ဒါနော်နည်းနည်းတဘောပေါအောင်တော့နည်းနည်းမိသူတို့တရားကြည့်ရမယ်စာအုပ်လည်းနည်းနည်းဖတ်ဖို့အဓိကတော့ video ပါပဲ video ကလည်းကျွန်တော်လုတ်ပြတာအများနေတော့မိသူတို့ရှုပ်သွားမှာဆိုလို့ကျွန်တော်ကနော် okay အဲ့တော့ဝင်လို့ရပြီဆိုတော့ကျွန်တော်ဒီလိုလုပ်မယ်ဗျာဒီ admin ဒီ link ကို admin link လို့ကျွန်တော်လာထားထားမယ်အဲ့တော့ဒီမှာလာပြီးတစ်ချက်သွားresource ကိုတစ်ချက်သွားပြီး view ရောဝင်ပြီးရင်လေးယောက်ထဲမှာ navigation ကိုသွားမယ်သွားပြီးတော့ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက်စစ်အောင်မယ် if အကယ်၍များဒီလိုတစ်ခါလဲကျွန်တော်လမ်းခေါ်လိုက်မယ်နော် if အကယ်၍များမရဟော if ပြီးရင် odd odd ထဲကကျွန်တော်တို့ကဘာကိုယူမှာလဲဆိုတော့ user ကိုယူမှာအဲ့ကမှကျွန်တော်တို့က has our role ပါရှိခဲ့ရင်လဲ ambient manager ဆိုတဲ့ role ရှိခဲ့မယ်ဆိုရင်ကျွန်တော်ဒီကိုလာပြီးတော့ admin home page ကိုတွားခိုင်းမယ် and if เนาะဒီ link ကိုတစ်ချက်ပြပေးမယ်ဟုတ်ပြီเนาะ admin အနေနဲ့နှိပ်လို့ရအောင်ပေါ့ဗျာเนาะ or usc ရ user dollar sign user hash rule ပေါ့เนาะဒီမှာဘယ်လိုရေးရလဲဆိုတော့ hash rule လို့ရေးခဲ့မှာဟုတ်တယ် dollar sign user hash rule or user hash rule sorry ကျွန်တော်အဲ့လိုခေါ်လို့မရဘူး or user မှာပါထည့်ပေးရမယ်user မှာဝင်တာကွန်ပိနေ user ဒီမှာခေါ်လို့မျိုးလေးနော်ဒီမှာခေါ်လို့မျိုးဆိုတော့ op user ကိုလမ်းခေါ်တာရိုင်းနော်ဒီအဲ့ဒါဆိုရင်ကျွန်တော်က user က manager permission ရှိခဲ့ပြီဆိုရင်လို့စစ်တာနဲ့အတူတူပဲဒါဆိုရင်တော့ကျွန်တော်က hey link ကိုပြပေးမယ် hey link က admi ဟို admin link လေးနော်သူ့အကြောင်းကျွန်တော်ဘယ်လို draw ခိုင်းမလဲဆိုတော့မြင်းဆောင် admin ကို draw ခိုင်းမယ်ဆိုတော့ admin dot page လောက်ပြီးပြီလားကျွန်တော်မပြောရသေးဘူးဆိုတော့မပြောရသေးဘူးဆိုတော့user အားလုံးကြည့်စာမျက်နှာကိုတွားခိုင်းလိုက်မယ်လို့တော့ရှိဦးတယ် user အားလုံးကြည့်စာမျက်နှာ USCIS user ပေါ့နော်အဲ refresh တစ်ချက်နေလိုက်ရင်ဒီမှာ admin လို့ပေါ်ပြရမယ် admin လို့ပေါ်ပြရအောင်နော်အကယ်၍ကျွန်တော်တို့ဒီမှာ log out လုပ်လိုက်ပြီပေါ့ log out လုပ်လိုက်ရင်ဩဒီ log out link ကမှားတယ် USCIS user အားလုံးကြည့်ဦးယူဒီ log out ဆိုရင်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီမှာဘာမပါဘူးလေ rule မရှိဘဲနဲ့ hash rule ဆိုတဲ့ method သုံးလို့မရဘူးလေ authenticate ပဲဖြစ်တာလို့အဲ့တော့ authenticate ဖြစ်မရှိအရင်စစ်လိုက်မယ် if auta op cgck check op dot check မှာ authenticate ဖြစ်တယ်ဆိုရင်ကျွန်တော်ခေါ်မယ်ဒီအားလုံးအောက်ကအလုပ်တွေတော့အားလုံးလုပ်မယ်ပေါ့နော် and if နော် and if ဒီများနော် and if
ท้องโซดีมาลาเทียมผมจะว่าดีมาลาเทียมก็โอเคถ้าตัวยาวีมันจะรีเฟรชลงไลน์เนาะซอฟต์แวร์นั้นมันจะโดนไปในจองนาวิกิชั่นพาวเวอร์ยาวีไหมทำไมแอดมินรู้ว่ามาปอร์มาล็อกอินลงยาวีล็อกอินลงไปแล้วจองไวไฟกูแล้วเนี่ยมาล็อกอินเนี่ย BNB ERK วันนี้ไปว่ากูแล้วเนี่ยลงยาวีถ้าตัวแอดมินมาปอร์บ้าจังมาแอดมินปอร์มา user authenticate แล้วพี่เมย์พี่ไอ้ user ว่า manager ส่วน permission เนี่ยชิมาร์ลินดีกับปอร์มาเลยจองเนาะแอดมินปอร์แอดมินปอร์มาจองล็อกเอาลงไลน์เมย์พี่ล็อกอินไปลงไหมมีสาว USI user allogia login เปลี่ยนลงมั้ยลงพี่แล้วมา Wi-Fi กูแล้วပြောလိုက်มั้ย submit ได้ไหนมา admin လို့ပေါ်တယ်မလား admin တစ်ချက်နဲ့ကျွန်တော် user ရဲ့ submit number ကိုရောက်ပြီးရမှာ login user ရဲ့ submit number မရှိသေးဘူးလေနော်မရှိသေးတော့လို့လုပ်လိုက်မယ် admin user လို့ admin user အခုကျွန်တော်ပြန်နှိပ်ပြမယ်ဒါလည်းလုတ်ဖြစ်မှာမဟုတ်သေးဘူးကျွန်တော် admin ရဲ့ user ကိုသွားမယ်တော့လုတ်ဖြစ်တယ်နော် user ရဲ့ကျွန်တော်မနေ့ကတိဆောက်ထားရတယ်နိဦး why backend နဲ့မှာ user ထဲမှာဒီမှာ index လေးเนาะ user တိဆောက်ထားအကြောင်းအဲ့တော့ user တိဆောက်ထားတဲ့သူ user အလုပ်ဖြစ်သွားတယ် good အဲ့တော့နောက်တစ်ချက်ကကြာကျွန် admin အနေနဲ့တောင်မှပေါ့ admin အနေနဲ့တောင်မှ admin user ဆိုတော့ဘယ်လိုဖြစ်သွားရလဲဆိုတော့ကျွန်တော်တို့ navigation ကိုတစ်ချက်သွားပြီးတော့ admin user ဆိုတော့တစ်ချက်ဖြတ်လိုက်မယ် user လို့ပဲကျွန်တော်ပြောလိုက်ဟုတ်ပြီဒီကနေတွားပြီးရင် user user လို့ပြောလိုက်မယ်ပြန်မှာ admin ဝတ်တစ်ချက်နဲ့ရပါတယ်နော်โอเคအကယ်၍ဟိုကျွန်တော်တို့ဒီမှာတော့အဆုံးကဘယ်လိုလုပ်အောင် admin user ရဲ့မှာမြင်းဆောင် ID 1ကို EDID add လုပ်မယ်လို့ပြောရမလားအဲ့လိုပြောရကျွန်တော်ကအဲ့လိုမပြောသေးချင်ဘူးဘလို့ပဲပြောသေးမလဲပြောသေးချင်လဲဆိုတော့ admin user 1 EDID add အဲ့တိုင်းပြောရင်ကျွန်တော်ဒီဆာမန်လာရောက်တယ်အဲ့လိုမရောက်စေချင်မင်းကျွန်တော်က admin ရဲ့ user ကိုပဲကျွန်တော်တွားခိုင်းလိုက်မယ်တွားခိုင်းပြီးတော့ဒီကလင့်လေးကိုဒီ user ရဲ့ id user name လေးကိုခလင့်နေတာလည်းအလိုရောအဲ့ user name ကို edit လုပ်လို့ရအောင်လုပ်မယ်เนาะအဲ့ဒါဆိုကျွန်တော်က admin လေးက user ကိုပြီးတဲ့ seminar ကိုဝင်ရမယ် user ကိုပြီးတဲ့ seminar တော့ဒီမှာကျွန်တော်က view ထဲမှာတစ်ချက်လာကြည့်တိုင်း user တွေက edit ကိုတွေ့လိမ့်မယ်เนาะ edit ကိုလည်းတွေ့မယ်ပြီးတော့ index ကိုလည်းတွေ့မယ်ဒီ index file ကကျွန်တော်အခုမြင်ရတဲ့ seminar ပဲเนาะဒီ seminar ပဲဒီမှာကျွန်တော်က name ဒီမှာ link ထည့်ရမှာပေါ့အဲ့ဒါသူ့ကိုနှိမ့်လိုက်ရင်ဂျန်တဲ့နေရာကိုရောက်ချင်တယ်ဆိုတော့အဲ့ဒါ name မှာကျွန်တော် link လာထည့်မယ် control x ဖြတ်မယ် a ထပ်ခုံမယ်ပြန် link လာထည့်မယ်ဆိုတော့ link ကဘာ link လဲဆိုတော့ကျွန်တော် action တစ်ခုထည့်မှာဟုတ်ပြီနော် ecdm1 action အဲ့ action ကဘယ်ဥတော်မှာလဲဆိုတော့ admin admin မြင်းဆောင် usc ရ user c1dr ရ controller @edit ကိုတွားမှာဘယ် id နဲ့တွားမှာလဲဆိုတော့ user id နဲ့တွားမှာပေါ့လောတဲ့ current ရောက်နေတဲ့ user ရဲ့ id ကိုလမ်းယူပြီးလိုက်ဒီကနေယူတာနော် user ကနေယူတာနော် okay အဲ့ဒါကျွန်တော် refresh လုပ်လိုက်ရင်မှာဟူဟူ sentient is going one wrong user c1dr controller edid ဖြစ်ရမှာလားလေ edid edit ဆိုပြီးတော့နော်အဲ့ဒါမှာ refresh တစ်ချက်လုပ်လိုက်ရင်ဒီလိုတွေ့ရမှာနော် wifi cooler ကိုနှိမ့်တာနဲ့အလိုလျောက် edit လုပ်လို့ရတဲ့ seminar ကိုရောက်လိမ့်မယ်အကေး fiber cooler ကို edit လုပ်ချင်လဲ fiber cooler ကိုနှိမ့်လိုက်သူ seminar ရောက်လိမ့်မှာ fiber cooler ကိုကျွန်တော်တို့က sys step လုပ်ထားခြင်း edit လုပ်လိုက်ဒါဆိုရင် fiber cooler က sys step ဖြစ်သွားပြီဒီမှာတစ်ချက်လာကြည့်လဲ fiber cooler ပဲ user id 2က sys step ဖြစ်တဲ့ row id 3ကိုရောက်သွားပြီအခုတော့ကျွန်တော်တို့ supervisor ထားခြင်း edit လုပ်လိုက်မှာဒီလိုက် user id 3က2က sys step ဖြစ်တဲ့ row id 2ကိုရောက်သွားပြီနော်1ကိုလုပ်ချင်တယ်ဆိုလဲ user id မှာဒီလိုက် user id 2က row id 1ရောက်သွားပြီတမလား okay အဲ့တော့ admin panel ကိုပြန်သွားမယ်ဒီမှာကျွန်တော်တို့ပြန်တော့တော်ကြီးရတော့ admin panel ကိုပြန်သွားမယ်ကျွန်တော်ဒီကနေပြီးတော့ link နဲ့ခေါ်ထားလို့ရမယ်ကျွန်တော်တစ်ချက်ပြန်ပြီးတော့ကြိုးစားကြည့်အောင်နော်ဒီကခဏ url နဲ့ခေါ်ကြည့်အောင်ကျွန်တော် log out လုပ်ပါတော့အလိုပီးရအောင်နော်url ကိုဒီတိုင်းရေးလို့မရအောင်ကျွန်တော် double count နဲ့ရေးရအောင် double calibrate နဲ့ရေးရမယ်အဲ့တော့ကျွန်တော်လွန်မလာပြီ enter ပြန်ခေါင်းမယ်မရဘူးဟုတ်ပါတယ်ဘယ်လိုလုပ်ရမလဲကျွန်တော်ဒီမှာ edit လို့တစ်ချက်သွားလိုက် edit edit okay ဒါဆိုရပြီနော်အခုကျွန်တော် log out တစ်ချက်လုပ်ကြည့်မယ်okay ဝင်နော် log out လုပ်လိုက်အပြင်ကိုရောက်သွားပြီအဆုံးကကျွန်တော် log out လုပ်ရင်မရဘူးဖြစ်နေတာဒီမှာတော့ဝင်ကျွန်တော် link နေပြီးတာမှားထားလို့မာ user user logout logout လို့လုပ်ထားတယ် user login လည်းမရဘူးမှာကျွန်တော် user ကို login လုပ်မယ် login ရတော့ရရလို့ကူပဲဝင်လိုက်ပြီးဝင်ပြီးတော့ကျွန်တော်မှာ user logout လုပ်တဲ့ခါကျရင်ဟိုကိုအကုန်ရရနော် user logout admin panel ကိုရောက်ပြီးမှကျွန်တော် login logout ပြန်လုပ်မယ် link နေမှာတော့ကျွန်တော်ပြန်လာကြည့်ရှိရနော် admin ကိုရောက်တဲ့ခါကျမှဒီလိုက် admin ကကျတော့ user ရ user မရှိဘူးဖြစ်နေတယ်ဒီမှာဒီလိုက်ဘယ်ကိုရောက်သွားလဲဒီမှာ user အဲ့တော့သူ့ကိုကျွန်တော်ကတည်အောင်လို့ဆိုရင် url function ကိုသုံးပြီးတော့ admin admin
UCIS user လို့ပြောလိုက်ဟုတ်ပြီနော်အဲ့တော့ဒီမှာ live ပြန်ပြီးတော့ enter call လိုက်မယ်နည်းနည်းပြင်လိုက်နည်းနည်းများတယ်ဗျာနော် admin ကိုတစ်ချက်သွားမယ်ဆိုရပါတယ်နော်ပြီးတော့ log out လုပ်မယ်ဆိုရင်လည်း log out ကပြန်လာတက်နေတယ်ဝင်ဘာကြောင့်လဲကျွန်တော်အဆုံးအနည်းနည်းပြန်ပြောင်းထားလိုက်လို့ဒီလိုရေးလို့မရတော့နော်ကျွန်တော်ဒီလိုရေးတဲ့အားနည်းချက်ကိုကျွန်တော်သိသွားတာပေါ့အဲ့တော့ diet ရေးရမယ် diet ရေးဒီလိုလေးပေါ့ဟုတ်ပြီနော်user log out ဆိုပြီးတော့အခုကျွန်တော်ဒီဘက်ကိုပြန်သွားမယ်ပြီးရင် enter ခေါ်မယ်ပြီးရင်ကျွန်တော် log out လုပ်ရင်တော့ on သွားလိမ့်မယ်ဒီခေါက်ကြရနော်အဲ့တော့ကျွန်တော် link တွေကိုဘယ်လိုရေးရမလဲဒါမိတ်ဆွေတီးသွားရဲဆိုတော့ဒါအားလုံးပြန်ဖြတ်ထားပြီးတော့URL function နဲ့ရေးမယ်ပြီးရင်ဒီမှာလာပြီးတော့ user login ထည့်ပြီးဒီမှာလည်းအဲ့လိုပဲ URL function နဲ့ရေးမယ်ဟုတ်တိုင်း link တွေရေးတဲ့အားနည်းချက်ပေါ့ဗျာဆုံးပါနော်ပြီးရင်ကျွန်တော်ဒီမှာအားလုံးပြန်ပြီး head reset ချလိုက်ဒါဆိုအားလုံးဟုတ်user မှာ stream line 53မှာ extension ကျွန်တော်တခုမှားလို့ထင်တယ် user logout url fashion url button user login logout ဘယ်နေမှာလဲမနေရှာအောင်မှ expected user stream နဲ့53မှာ53ဆိုတော့ဒီမှာရှာကြည့်အောင် hyper reference table go us err useruser register ကျွန်တော်လည်းတစ်ချက်ပြန်ပိတ်ပြန်ပြီးတော့ url ပြီးရင် usci user igst register လုပ်ပြီးကြည့်မယ် same here အဲ့တော့ဘာဖြစ်လို့မားလဲဆိုတော့ကျွန်တော်တေးကြတယ်ငါးလေးရတစ်ခုခုအမားလုပ်လိုက်လို့ကျွန်တော်အခုရှားခန့်နေပြီနော်ရှားခန့်နေကျွန်တော်အဆုံးအတိုင်းလေးပြန်ပြောင်းလိုက်မယ်ဘယ်ကောင်းကြောင့်ဖြစ်တာလဲတခုကြီးကျွန်တော်ဖြေရှင်းကြည့်မယ်နော်အဲ့ဒါမှလာပြီးကျွန်တော် refresh လုပ်လိုက်ရင်အခုအချိန်မှကောင်းသွားပြီအဲ့တော့နောက်ထပ်ဘာကြောင့်မကောင်းတာလဲဆိုတော့ဒီတခုကို number 1ပြင်မယ် control s နဲ့ပြန်ပြီးရင်ကျွန်တော် url ပြီးမှဒီမှာလာပြီးတော့ bad matter မှာကွင်းဆောက်ခွင့်ပေးတခုပို့ရနော်အဲ့ဒါမှလာပြီးတော့ refresh လုပ်လိုက်ရင်အကောင်လည်းကောင်းသွားပြီအဲ့တော့နောက်ဆုံးတစ်ခေါက်မှကျန်တော့တယ်နောက်ဆုံးတစ်ခေါက်ဖြတ်ပြီးတော့ကျွန်တော်ကဒီမှာ curly bracket နှစ်ခု url ဆိုပြီးတော့double code register ထည့်ပြီးလာအဲ့တော့ record refresh လုပ်ရင်အားလုံးပုံပြီးပါတယ်နော်အဲ့တော့အဲ့တုံးကူတဲ့တစ်ခုမှလာပြကျွန်တော်လည်းအမြင်လေးကမကြည့်တော့ဘူးနော်ဟိုအိုင်ယွန်လေးတအားဆက်ရတော့အမြင်ကိုအိုင်ယွန်မဆိုင်နိုင်ဘူးပြန်အဲ့တော့မှ login တစ်ချက်ပြန်လုပ်မယ်ပြီးရင်ကျွန်တော်က wifi cooler ဖြစ်ဝင်မယ် admin ဖြစ်သွားလို့ရတယ်ပြီးရင်ကျွန်တော်က fiber cooler ကို edit လုပ်မယ် supervisor လို့ပြန်ပြောင်းမယ်ပြီးရင်ကျွန်တော်က log out လုပ်လိုက်မယ်လုပ်ပြီးသွားရင် login ပြန်လုပ်မယ်ဒီခေါက်ကြရင် fiber cooler ဖြစ် login ပြန်လုပ်မှာ bnb ရ k1 ရ fiber cooler ဖြစ်အဲ့ဒါကြရင်ကျွန်တော် admin မပြပြီးတော့ admin ဝင်လို့မရတော့เนาะဘာကြောင့်လဲကျွန်တော် navigation မှာအားခဲ့လို့ရပြီဒီတင်ကန်းတော့လောင်းနေရမယ်เนาะ